မင်္ဂလာပါခင်ဗျာ Nice Joy Channel ကနေနှုတ်ခွန်းဆက်တလိုက်ပါတယ်ခင်ဗျာဒီနေ့ညအတွက်ရွေးချယ်ထားတဲ့ပွဲစဉ်ကတော့မြန်မာစံတော်ချိန်ည7:00 နာရီမှာရှင်ပြိုင်ကစားကြမဲ့စပါးနဲ့လီဗာပူးတို့ပွဲစဉ်ပဲဖြစ်ပါတယ်ခင်ဗျာဒီပွဲစဉ်မှာတော့ဧည့်သည်လီဗာပူးဘက်ကနေတရေ80ရှုံးဈေးကြောပေးထားပြီးဂိုးပေါင်းကတော့340နိုင်ဖွင့်လှစ်ထားပါတယ်ဒီရာသီမှာပုံမှန်ခြေစွမ်းရဖို့ရုန်းကန်နေရတဲ့ဒီနှစ်သင်းမှာလက်ရှိခြေပြန်တက်လာတဲ့ဧည့်သည်လီဗာပူးဘက်ကနေတရေ80ရှုံးပေးထားတာမှန်ကန်တဲ့အနေအထားမှာရှိပေမဲ့ဂိုးပေါင်းဈေး340နိုင်ဆိုတဲ့ဈေးတန်းကတော့အနည်းငယ်တန်တရားဝင်စရာကောင်းနေပါတယ်ဒီနှစ်သင်းထိပ်တိုက်တွေ့ဆုံခဲ့တဲ့လိဂ်နောက်ဆုံး6ပွဲဆက်နှစ်သင်းပေါင်းသွင်းကို3ဂိုးနဲ့အထက်တွေပဲဖြစ်ခဲ့တာတွေ့ရပါတယ်လက်ရှိမှာလဲစပါးအနေနဲ့အိမ်ကွင်းနောက်ဆုံး6ပွဲမှာတပွဲပြတ်မြ1.2ဂိုးနှုန်းသွင်းယူထားပြီးဧည့်သည်လီဗာပူးအနေနဲ့လည်းအဝေးကွင်းနောက်ဆုံး6ပွဲမှာတပွဲပြတ်မြ1.5ဂိုးနှုန်းသွင်းယူထားပြီးပေးဂိုးနှုန်းကလည်း2.2ဂိုးနှုန်းအထိရှိထားခဲ့ပါတယ်ဒါကြောင့်ဒီပွဲမှာဘယ်ဘက်ကနေပဲကြည့်ဒီနှစ်သင်းရဲ့လက်ရှိအနေအထားအရရောထိပ်တိုက်တွေ့ဆုံမှုမှာရောနှစ်သင်းပေါင်းသွင်းကို3ဂိုးပြည့်နိုင်တဲ့အနေအထားတွေကြောင့်လက်ရှိဖွင့်လှစ်ထားတဲ့ဂိုးပေါင်းဈေး340နိုင်ဟာဈေးနှဲငယ်ရောကျနေတဲ့အခြေအနေဖြစ်နေပါတယ်။ဒါအပြင်ဒီပွဲရဲ့မူလတွေဈေးမှာဂိုးပေါင်းကြီးကို3လုံးတရေထိဖွင့်ထားခဲ့ပေမဲ့လက်ရှိမှာတော့နှစ်သင်းလုံးရဲ့အထက်ပါအနေအထားတွေကြောင့်ဂိုးပေါင်းဈေးကိုမြင့်တင်ပြီးဖွင့်လှစ်မလာခဲ့ပေနဲ့လက်ရှိမှာ3လုံး40ထိဈေးရောကျလာတာဟာမဖြစ်တဲ့အနေအထားပါ။ဒါကြောင့်ဒီပွဲမှာဈေးရောကျလာတဲ့ဂိုးပေါင်းဈေးပုံမူတည်ပြီးထိပ်တိုက်တွေ့ဆုံမှုတွေကိုပါတွေ့ဖဲကာဂိုးပေါင်းအောက်ကိုပဲရွေးချယ်ထားလိုက်ချင်ပါတယ်အကြိုက်တူရင်ရိုက်ယူလိုက်ပါမိတ်ဆွေတို့အနေနဲ့တခြားရွေးချယ်မှုတွေကိုတော့ Telegram Channel မှာတွားရောက်ကြည့်ရှုနိုင်ပါတယ် Telegram link ကိုတော့အောက်က description နဲ့ comment မှာထည့်ပေးထားပါတယ်ခင်ဗျာအားလုံးအဆင်ပြေကြပါစေခင်ဗျာ